ဗိုလ်မှူးဘာတုဟာ1916ခုနှစ်မှာတနင်္လာရီတိုင်းဒဝဲမြို့လောင်းလုံမြို့နယ်လေးသုံးခန့်ကျေးရွာမှာမွေးဖွားခဲ့ပါတယ်။အခု2016ခုနှစ်ဆိုရင်နှစ်တရာပြည့်ပြီမို့ဗိုလ်မှူးဘာတုကိုဂုဏ်ပြုတဲ့အနေနဲ့ဒီနေ့ဇူလိုင်လ12ရက်နေ့မှာရာပြည့်အထိမ်းအမှတ်အခမ်းအနားတွေကိုရှမ်းပြည်နယ်ရွာငံတနင်္လာရီတိုင်းဒဝဲမြို့တွေမှာကျင်းပကြပါတယ်။သူဟာဗမာလွတ်လပ်ရေးအတွက်ရဲဘော်၃ချိတ်ဝင်တွေထဲမှာမပါဝင်ခဲ့ပေမဲ့ထူးထူးခြားခြားချီးမြှောက်ခြင်းခံခဲ့ရသူထင်ရှားတဲ့ပုံကိုယ်တယောက်ဖြစ်တယ်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်နိုင်ရကသူရဦးတင်ဦးကပြောပါတယ်ဒီနိုင်ငံတော်ရဲ့တာဝန်ကြီးတစ်ခုကိုပေးအပ်လာအောင်ကျွန်တော်ထိုက်တန်တဲ့ပုံကိုယ်ဖြစ်တာကြောင့်မို့လို့ပြောရမှာပါအဲ့တော့အဲ့ဒီတော့ကဘုရားအောင်ဆန်းတို့တမတော်ဖွဲ့ပြီးတော့ထူထောင်ပြီးတော့သူနဲ့အတူပါလာတဲ့ရဲဘော်၃ချိတ်တည်းကလူတွေကိုသူတော်တော်လေးချီးမြှောက်ပါတယ်အဲ့ဒီထဲမှာရဲဘော်၃ချိတ်တော့မပါဘဲနဲ့ပုဂ္ဂိုလ်တယောက်ကထူးထူးခြားခြားသူကပုံမူအခြားသောသူဂျပန်ပြန်လာတဲ့ရဘုတ်သုံးတိကျင်းတဲ့အတူတည်းကထက်တဲ့တန်တန်ချိမြောက်တဲ့ပုဂ္ဂိုလ်ကိုပေးသလိုပုံမူပေးပြီးတော့သူ့ကိုဘုရုံးကတော့အထက်ပမာပြီးတိုင်းပေါ့နောင်တော့ကနောင်တော့အခါမှာအနောက်မြောက်တိုင်းလို့ခေါ်တဲ့တိုင်းပေါ့အဲ့ဒီတိုင်းကိုအကြီးအကဲဖြစ်တောင်းပေးတယ်လို့ဆိုတဲ့ဥစ္စာဟာသူ့ရဲ့ဆံပြုတ်လောက်တဲ့ပုတ်ကျွန်တော်ဆံပြုတ်လောက်တဲ့ဂုံနေကိုဘိုးကျော်အောင်စားတော့တိလို့ပေါ့လက်အောင်ငယ်သားတွေကိုဆက်ဆံရမှာသားသမီးတွေလိုဆက်ဆံခဲ့သူဖြစ်ကြောင်းဘုံမှုဘာတုလက်အောင်မှာတာဝန်စတင်ထမ်းဆောင်ခဲ့စဉ်အချိန်နဲ့ပတ်သက်ပြီးသူရဥတင်ဦးကအခုလိုပြောပါတယ်ကျောင်းကဆင်းပြီးတဲ့နောက်ကျောင်းဆင်းတဲ့နေ့မှာတက်စုတစ်ကကျွန်တော်ပါတာပေါ့အဲ့ဒါဘိုးလောင်းတင်ဦးပေါ့အလုပ်တင်ဘိုးတင်ဦးခေါ်ရမှာပေါ့ဒါကျွန်တော်ရဲ့ဘူတန်ညိုရဲ့ဘူတန်ညိုရဲ့ဘုံမောင်မြရဲ့ကအဲ့ဒီအထက်ပမာပြီးတိုင်းတနည်းအားဖြင့်အနောက်မြောက်တိုင်းဘိုးတာဝန်ကြတယ်လို့အမေထွက်တယ်နောက်မြောက်တဲ့ရောက်တဲ့ခါကျတော့အဲ့ဒီဘုံမူကြီးကဘုံမူကြီးဘုံမူဘာထူးတော့တရေပို့ရတယ်သူကလည်းပဲတရေရနေတယ်မောက်ကောင်းကျိုးနေတယ်သူ့ရဲ့အရှင်အဝါကြီးတယ်ဆိုတော့လည်းကြောက်မှုတော့နည်းနည်းလူငယ်တွေဘာဝတိုးလို့ထောက်ချားတဲ့ဘုံမျိုးလေးတွေတော့ဖြစ်တာပေါ့ဆိုတော့ तू ကဒီချာချာသားသမီးနှုတ်ဆက်တယ်လို့နှုတ်ဆက်တာပဲဒီဘုံမူကြီးတယောက်ကဘိုးလေးတွေကိုဆက်ဆံတဲ့ပုံနေတဲ့မြေလုံးကလာရပြုနေပတ်တော်လေးတလားလို့ပြမလာရတယ်သူစားသလိုသူနေသလိုပေါ့ကွာနေရမှာပေါ့သူပြီးတော့ तू ကသူပရမောသူအမေပေးတာကတော့ဒီဘိုးလောင်းလေးတွေဟာဘိုးလေးတွေဟာပြမလာတဲ့အတွက်သူတို့လောလောဆယ်မှာအနာပေးထားပြီးတော့ကောင်းကောင်းမမကျွေးထားဖို့ပြောတယ်အဲ့တော့ပရမောဦးဆုံးကျွေးတဲ့အစားသာမှတ်မိနေသေးတယ်မန္တလေးမှာငမင်းသားကျွေးတယ်ငမင်းဟင်းကိုကျွေးတယ်ပြီးတော့မှကျွန်တော်တို့အသီးနာဆုံးလေးနဲ့တူကြံနဲ့ပဲဟင်းလေးနဲ့ပေါ့ဖက်ဆက်ဂျပန်တွေကဘုံမှုဘာထုရဲ့မိခင်ကိုတတ်ဖြတ်ခဲ့တာကိုသိလိုက်ရတဲ့အချိန်မှာဘုံမှုဘာထုအနေနဲ့သူ့ရဲ့စိတ်နေစိတ်ထားဘယ်လိုရှိခဲ့တယ်ဆိုတာကိုလည်းဥတင်ဦးကအခုလိုပြောပြပါတယ်ငါ့ရဲ့မိခင်တတ်ဖြတ်ခံဒီခြင်းဒီဒီလိုမှရှိတဲ့မိခင်တွေကိုတပ်ပြီးတကယ်ဆိုခံစားရတယ်ဆိုတာကတော့သူပြောနေတာကကရဆွေမျိုးကိုတတ်တဲ့ဟာမှာဒီဆွေမျိုးဘို့လို့တတ်တဲ့အတ္တခံဆိုဝင်နေနေဖို့မလိုဘူးဒီလိုမှရှိနေတဲ့တန်တော်အလုံးတော်ကရဆွေမျိုးပဲဒါသူတို့ရဲ့အလုံးကဒီဖက်ဖက်အောင်မှာအတ္တခံနေကြရတာများပြီနှစ်သက်ခါတာများပြီအဲ့ဒါကြောင့်မလို့ဒါကိုငါအမေငါဆွေမျိုးကြမှာတတ်တယ်ဆိုတာတဲ့ငါရဲ့ဆွေမျိုးဖြစ်တဲ့ဒီလိုမှရှိတဲ့ငါတို့မိသားစုတပ်ပိတဲ့သူခံစားရတယ်ဆိုပြီးသူကတော်တော်လေးကိုမျက်နှာခတ်တင်းနေတဲ့သူ့ပုံမှန်ကဒီလိုတွေ့တွေ့ပဲသူကဝါတာမဟုတ်ဘူးပိန်တာလည်းမဟုတ်ဘူးခတ်တန်တော့ဘူးအယက်စီရတယ်နောက်တော့မျက်လုံးကတော်တော်လေးကိုသူကတောက်ပတဲ့မျက်လုံးနဲ့မျက်လုံးပြူးတယ်နာရန်ခတ်ပေါ်ပေါ်ဒီပါနေနဲ့ခြိုက်ခြိုက်နေတကယ်ဟိုပဲဟိုကောင်စစ်စ်စစ်ရိတ်စစ်တာပတ်ထက်တန်နေတဲ့ပုံပဲရှမ်းပြည်ဘက်မှာဖက်စစ်ဂျပန်တို့ကိုတော်လန်နေရင်ဘုံမှုဘာတုဟာအောင်မန်းမြွနယ်တဲလူးစခန်းမှာတော်တဲ့တောင်တဲ့ဆေးဝါးမရှိတဲ့အခက်ခဲတွေကြောင့်1948ခုနှစ်ဇွန်လ2ရက်နေ့မှာငှက်ဖျားယောဂါနဲ့ကြာဆုံးခဲ့ရတယ်လို့ပြောပါတယ်။ဘုံမှုဘာတုဟာသူကြာဆုံးခဲ့ပြီးတဲ့နောက်သူရတတိရှိရှိနဲ့ဖက်စစ်ဂျပန်ကိုထူးထူးခြားခြားတော်လန်နိုင်ခဲ့ပြီးခေါင်းဆောင်ကောင်းတဦးပီးတတ်ခဲ့တဲ့အတွက်ဘုံမှုအဆင့်ကနေဘုံမှုကြီးအဆင့်ဆိုတဲ့ဓာတုအဆင့်နှစ်ဆင့်တိုးပေးခံခဲ့ရသူဖြစ်ပါတယ်ခင်ဗျာ။